ျွန်တော်တို့ဒီကနေ့အသင်းတော်ရဲ့ဝါရင်ကာလအစပြုတဲ့နေ့ဖြစ်ပါတယ်သူသဖြင့်ကျွန်တော်တို့ပြာလူချင်းအဖြစ်အစပြုတဲ့အခါမှာကျွန်တော်ပြာဗုဒ္ဓဟူးနေ့ဆိုပြီးတော့ကျွန်တော်ဒီကနေ့ပြာလူချင်းတဲ့ကောပွဲတော်မင်္ဂလာပုဂ္ဂိုလ်လည်းပဲအသင်းတော်ကပြုလုပ်ကြပါတယ်ကျွန်တော်တို့ဒီပြာဗုဒ္ဓဟူးနေ့မှာပဲကျွန်တော်တို့ပြာလူချင်းကိုခံယူကြပါတယ်အဲ့တော့ပြာလူချင်းရဲ့အဓိကအထိပ္ပယ်ကတော့နောင်တရခြင်းဖြစ်ပါတယ်ဒါဓမ္မဟောင်းချိန်ကာလမှာပဲဖြစ်ဖြစ်ဒါယူရလူမျိုးတွေကနောင်တရခြင်းအတွက်ပြာလူကြတာတွေ့ရပါတယ်အဲ့ဒီဖြင့်အသက်ဘေးကနေဒုက္ခတွေကနေလွတ်မြောက်ဖို့အတွက်လည်းပဲနောင်တရခြင်းနဲ့ပြာလူချင်းတစ်ချိန်တည်းမှာပြုလုပ်ကြပါတယ်ကျွန်တော်အေးတတာဝိထုကိုကြည့်တဲ့အခါမှာဟာမန်ရဲ့မကောင်းကြံစီမှုကိုဧဒရာကကြားသိရတဲ့အခါမှာเนาะဧဒရာနဲ့မော်ရကဲတို့အပါဝင်ယူရလူမျိုးတွေဟာသူတို့အသက်ခံရမယ့်ဘေးကနေလွတ်မြောက်ဖို့အတွက်ရှော့တီအဝတ်ကိုဝတ်ချင်းပြာလူချင်းတို့ကိုပြုကြတာတွေ့ရပါတယ်ဒါ့အပြင်ယောနာချမ်းကိုကြည့်မယ်ဆိုရင်လည်းပဲနိနဝေဘုရင်နဲ့တကွမြို့သူမြို့သားအပေါင်းတို့ဟာပျက်စီးခြင်းဘေးကနေလွတ်မြောက်ဖို့အတွက်ပြာလူချင်းအမှုကိုပြုကြတယ်ဆိုတာကိုလည်းပဲတွေ့ရပါတယ်။ဒါကြောင့်နောင်တရခြင်း၊ပြာလူခြင်း၊အစာရှောင်ခြင်းဒီသုံးခုကကျွန်တော်တို့ဆက်ဆက်နေပြီးတော့ဒါကကျွန်တော်တို့အသက်ဘေးရန်ရည်တွေ၊ဒုက္ခတွေ၊အခက်ခဲတွေ၊အကြက်တဲတွေကနေလွတ်မြောက်ဖို့အတွက်ကျွန်တော်တူတူတယောက်ချင်းသီသာမကကျွန်တော်တို့တတိုင်းပြည်သုံးလူမျိုးတစ်မျိုးလုံးဒါဓမ္မဟောင်းချိန်ကာလမှာပြုလုပ်ကြတာတွေ့ရပါတယ်။အဲ့လိုပြုလုပ်တဲ့အတွက်လည်းပဲသူတို့ကြုံတွေ့ရမဲ့ဘေးအန္တရာယ်တွေကနေပြီးတော့လွတ်မြောက်သွားခဲ့တာကိုလည်းပဲကျွန်တော်တို့တွေ့ရှိရပါတယ်။အဲ့တော့ပြာလူချင်းကတော့ပြင်ပလက္ခဏာသဘောဖြစ်ပြီးတော့စိတ်နှလုံးအတွင်းကနေပြီးတော့အမှန်တကယ်နောင်တရချင်းကပို့ပြီးတော့အရေးကြီးပါတယ်။ဘုရားသခင်ကကျွန်တော်တို့စိတ်အတွင်းစိတ်နှလုံးပြောင်းလဲခြင်းကိုပဲအလိုတော်ရှိတယ်ဆိုတာတွေ့ရပါတယ်။ယူရလူတွေကအပြစ်များကိုနောင်တရတဲ့သဘောနဲ့အဲ့ဒီအပြစ်ကလွတ်မြောက်ဖို့ပူဇော်တကာတွေကိုလည်းပြုကြပါတယ်။အထူးသဖြင့်တော့ဒိဋ္ဌိဆံအသွေးနဲ့ပူဇော်တကာကိုပြုကြပါတယ်။ဒါပေမဲ့လည်းပဲအပြစ်တွေကိုထပ်မံကျူးလွန်ကြပါတယ်။အဲ့လိုကျူးလွန်ပြီးတဲ့အခါမှာလည်းထပ်မံပြီးတော့ပူဇော်တကာကိုပြုကြပြန်ပါတယ်။ဒါကြောင့်ဖရာသခင်ကပြင်ပလက္ခဏာပူဇော်တကာထက်အတွင်းစိတ်နှလုံးကပိုအရေးကြီးတယ်ဆိုတဲ့အကြောင်းကိုဟောရှိကျမ်းအခန်းကြီး6အငယ်6မှာပူဇော်တကာများထက်ကြီးညိုသောသဘောကို၎င်းမိရှုရာတကားများထက်ငါဖျားအားတိကျွမ်းသောသဘောကို၎င်းငါနှစ်သက်တော်လဲဆိုပြီးတော့ဖော်ပြခဲ့တာတွေ့ရပါတယ်ကျွန်တော်တို့ဝါရင်ချိန်ကာလမှာဒီကနေ့ပြာလူချင်းအပြင်အစာရှောင်ခြင်းကိုလည်းပြုကြပါတယ်အစာရှောင်ခြင်းအတွက်ပုံတိကားချက်မရှိပေမဲ့လည်းပဲအသားရှောင်တယ်ငါးရှောင်တယ်နေ့တစ်ဝက်အစာအစာမစားခြင်းတို့နောက်ပြီးတော့ဗုဒ္ဓဘူးနေ့တောက်ကြနေ့တွေမှာရှောင်ခြင်းတာတွေကိုလည်းကျွန်တော်တို့အသိတော်မှာပြုတ်ကြပါတယ်အဲ့လိုပြုတ်တဲ့အခါမှာလူတွေချီးမွမ်းခံစီဖို့မဟုတ်ဘဲနဲ့ဖခင်သခင်စီကရတဲ့အကျိုးဆက်ကိုသာကြည့်ဖို့သခင်ယေရှုခရစ်ကရှင်မသဲခန်းကြီး6အငယ်16ကနေ18မှာတုံသင်ခဲ့တာတွေ့ရပါတယ်အစာရှောင်သောအခါအစာရှောင်သည်ကိုလူတို့မြင်စေရန်မျက်နှာဖြတ်တတ်သောတီလက်ကြောင့်တို့ကဲ့သို့မျက်နှာညှိုးငယ်မရှိစေကြနဲ့ထိုသူတို့မှာတူသောအကျိုးကိုခံရကြပြီးငါအမှန်ဆို၏တင်မူကားအစာရှောင်သည့်ကာလဥကောင်းကိုစီလင်း၍မျက်နာကိုလည်းတစ်လောတို့မှအသင်အစာရှောင်သည်ကိုလူတို့မမြင်ဘဲမထင်မရှားဆန်ဒီလျက်မထင်မရှားရာကိုရှုမြင်တော်မူသောတင့်အဖသည်သိ၍အကျိုးဆက်ကိုတနာတော်မူလိမ့်မည်လို့သခင်ယေရှုခရစ်ကမိန့်မှာထားပါတယ်။ဟောယူရလူမျိုးတွေဟာတစ်နှစ်မှာတစ်ချိန်အထူးသဖြင့်အပြစ်ပြေရာနေတော်ကြီးမှာအစာရှောင်ကြပါတယ်။ဒါလေဝိဝတ္ထုံကျမ်းဝိပုယကျမ်းအခန်းကြီး16အငယ်31မှာပါပါတယ်။ဒါပေမဲ့လည်းတချို့ယူရလူမျိုးတွေကတော့တင်းလာနဲ့ကြာသာပရိနေတွေမှာလည်းပဲတပတ်ကူနှစ်ကြိမ်အစာရှောင်လေးရှိပါတယ်။အဲ့တော့အစာရှောင်တဲ့အခါမှာလူတွေအထင်ကြီးစေရန်မဟုတ်ဘဲနဲ့ကိုယ့်အပြစ်တွေအတွက်နောင်တရခြင်းသာမကဘေးအန္တရာယ်ကြောက်ချင်းများမှလည်းကယ်တင်မှုရရှိဖို့ဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်အစာရှောင်ခြင်းနဲ့အတူလည်းဒါဆုတောင်းပတနာပြုခြင်းကိုလည်းတွဲဖက်လှုပ်ဆောင်ကြတာတွေ့ရပါတယ်ဒါကြောင့်ဒီကနေ့ဝါရင်အချိန်ကာလအစပြုတဲ့အခါမှာလည်းပဲစိတ်သဘောအသစ်ဖြစ်ပြီးတော့စစ်မှန်သောနောင်နာနဲ့အတူကျွန်တော်တို့ပြာလူပြီးတော့အစာရှောင်ဆူတောင်းခြင်းကိုပြုကြဖို့အတွက်တိုက်တွန်းနှိုးဆော်ပါတယ်
Kamiro Daro, Tansindo, Wenyano E, Namaro Nai, Amen, General Pialujin Wu, Go, Sabu Javazu. Tower up Yadi, be the donate to Shidom Vazido. Sit down, Jaguan. A bidadia e de jingo, a lure machi, Sunya do Jemma Lueshong Yi. အသက်ရှင်ခြင်းကိုသာအလိုရှိတော်မူသောတစ္ဆာတော်ရှင်ဖန်ဆင်းရှင်ထာဝရမြတ်စွာဘုရားကျွန်တော်တို့၏အားနေခြင်းအနာဂတ်ဘဝကိုထောက်ရှိတော်မူလျက်ကျွန်တော်တို့အပြစ်များအတွက်နှိမ်ချခြင်းပူဆွေးဝမ်းနေခြင်းအထိတ်မှတ်ဖြင့်နှစ်ဖူးပေါ်တွင်လိမ့်ပေးမိဖြစ်သောပြာမုတ်ကိုကောင်းကြီးမင်္ဂလာပေးတော်မူပါကျွန်တော်တို့သည်မြေမုံနှင့်ပြာမုံများသာဖြစ်၍အပြစ်ဒုစရိုက်ကိုကျူးလွန်သောအကြောင်းများကြောင့်မြေမ
ဖျားအပြစ်ဖြစ်လို့ချင်းပေးသနာတော်မူမည်ဟုဂရိထားတော်မူသည်နှင့်အညီဂယုဏတော်ကြောင့်ကျွန်တော်တို့အပြစ်များကိုဖြစ်လို့တော်မူပါမည်ကြောင်းတောင်းလျှောက်ကြပါသည်ကျွန်တော်တို့အပြစ်များကိုဖြစ်လို့ချင်းပေးတော်မူပါမည်ကြောင်းထိုရှင်၏တကွာတန်ရှင်းသောဝိညာဉ်တော်ပါဖျားတဆူရီဖြစ်လျက်ကဘာဆက်ဆက်ဆိုးဆန်တော်မူသောခမည်းတော်ဖျားအာမင် တန်ရှင်သောဘွယ်တော်မင်္ဂလာကိုဂမီတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်၌အာမင်။အိုပန်းရှင်တော်မူသောဂမီတော်ဖျားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြပါသည်။အိုပန်းရှင်တော်ဖျားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြပါသည်။အိုကယ်တင်ရှင်ဖြစ်တော်မူသောသားတော်ဖျားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြပါသည်။ဘုရားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြ။ ဟုတ်တန်ရှင်းစင်ကြယ်စီတော်မူသောတန်ရှင်းသောဝိညာဉ်တော်ဖျားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြပါသည်။ဟုတ်တန်ရှင်းစင်ကြယ်စီတော်မူသောတန်ရှင်းသောဝိညာဉ်တော်ဖျားကိုရိုနိုင်ကျွန်ုပ်တို့ခေါ်လုံကြပါသည်။ဂမီတော်သားတော်တန်ရှင်းသောဝိညာဉ်တော်သုံးပါးတဆူတည်သောဖျားသခင်၏နိုင်ငံတော်သည်မင်္ဂလာရှိပါစေတည်း။ဘုရားဆက်ဆက်မင်္ဂလာရှိတော်မူသည်တည်း။အာမင်။ ရှင်သခင်ယေရှုခရစ်ကျေးဇူးတော်ဖျားသခင်မြတ်တာတော်တန်ရှင်သောဝိညာဉ်တော်၏မိတ္တာတော်သည်ပေးတတ်တို့နှင့်အတူရှိတော်မူပါစေသော။ဆုတောင်းကြကုန်အား။ကောင်းကင်ဘုရင်ဖာဖျားကောင်းမြတ်သောဆုကျေးဇူးတို့၏အရင်မူလဖြစ်သောကိုရောနိုင်မှောက်မှချင်းမရှိပါ။ကိုရောသည်ကျွန်တော်တို့၏စိတ်နှလုံးတစ်ကောင်းကိုဖွင့်နိုင်ပိတ်နိုင်သောရှင်ဖြစ်တော်မူသည့်တိုင်ကျွန်တော်တို့၏အသက်တာကိုကိုရောဤမျက်မှောက်တော်၌ပွင့်လင
ကာဝရတေဖြစ်တော်မူသောသခင်ယေရှုခရစ်တော်ကိုကျွန်တော်တို့စိတ်နှလုံးတွင်လက်ခံနိုင်စေရန်ထိုရှင်၏နာမအားဖြင့်ဆုတောင်းကြပါသည်ထာဝရဖဖရာအာမင်မင်္ဂလာတရားတော်ရှိပါစိတ်နှိမ်ချသောသူတို့၌မင်္ဂလာရှိ၏ကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏မြည်တမ်းရသောသူတို့၌မင်္ဂလာရှိ၏ ထိုသူတို့သည်အင်းမြေကြီးကိုအပိုင်ရကြလတ္တံဖြောင်းမတ်ခြင်းကိုစံငတ်သောသူတို့၌မင်္ဂလာရှိသည်ထိုသူတို့သည်ဝါပြောရကြလတ္တံတနာရသောသူတို့၌မင်္ဂလာရှိသည်ထိုသူတို့သည်တနာခြင်းကိုခံရကြလတ္တံစိတ်နှလုံးစင်ကြယ်သောသူတို့၌မင်္ဂလာရှိသည်ထိုသူတို့သည်ဖျားသခင်ကိုဖူးမြင်ရကြလတ္တံဖြံပြေတတ်သောသူတို့၌မင်္ဂလာရှိသည် ထိုသူတို့သည်ဖျားသခင်၏သားသမီးများဟုခေါ်ခံရကြလတ္တံဖြောင့်မတ်ခြင်းကြောင့်ညှဉ်းပန်းခံရသောသူတို့၌မင်္ဂလာရှိ၏ကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏သာရပြောက်ခံကြလျက်အနုမြနိုင်ရှောက်လိုက်တော်သူတိုင်းမင်္ဂလာရှိပါစေသောကိုရောဤညီတဲ့ချင်းသည်ပြည်သက်တို့နှင့်တူရှိတော်မူပါစေသောဆုတောင်းကြကုန်အံ ပြဗုဒ္ဓဟူးနေ့ကိုလင်းတူဝဝနေ့ပတနာသန့်စင်းတော်မူလေသမျှအမုန်းတော်မူသည့်ဟူ၍မရှိနောင်နာရသူတို့၏အပြစ်များကိုလည်းဖြေလွတ်တော်မူသောနေဆထာဝရဘုရားကျွန်တော်တို့အတွင်း၌ကြေခွဲသောစိတ်နှလုံးသစ်ကိုပြုပြင်တော်မူသည်ဖြင့်ပြုခဲ့မူသောလူစရိုက်များကိုဝန်ချကြသည့်အတိုင်းကျွတ်လွတ်ခြင်းချမ်းသာကိုဝေဒနာတော်မူအမိကြောင်းအရှင်ယေရှုခရစ်ကိုအမိပြု၍တောင်းလျှောက်ကြပါသည်မှာဂုဏရှင်မြတ်စွာဘုရား ကယောဂလွန်ငင်းစီရန်ပတနာမာဂုဏရှင်မြတ်စွာဘုရားကဘာလုံးဆိုင်ရာကပ်ဘေးကိုဗစ် 19မှာကဘာသူကဘာသောအပေါင်းတို့ကိုမဆောက်ကွယ်ကာတော်မူ၍
ကဘာလုံးနဲ့အနာယောဂကင်းပျောက်စေခြင်းဟာတိုင်းနိုင်ငံတည်တည်ရှိအစိုးရများကျမ်းမာရေးဝန်ထမ်းများနဲ့တိုင်းသူပြည်သားပေါင်းတို့ကိုဉာဏ်ပညာစုကျေးဇူးပါရမီစုကျေးဇူးမျိုးမျိုးအနာယောဂပျောက်ကင်းစေရန်တကူကောင်းကြီးများချပီးလျက်စီလုံးညီညွတ်စွာဆောင်ရွက်ကြစေခြင်းဖြင့်ကာယောဂဘေးမှအလင်းမြန်လွန်ငင်းစေတော်မူပါမည်ကြောင်းလူတို့၏အနာယောဂများကိုပျောက်စေပြီးလျှင်ကိုယ်တော်တိုင်ဒုက္ခခံခြင်းဖြင့်အောင
ောလာကျန်အခန်းကြီးနှင့်အခန်းငယ်၁၂မှ၁၇တိုင်းဖယံကျန်းစာတော်မြတ်မှာယောလာကျန်အခန်းကြီးနှင့်အခန်းငယ်၁၂မှစ၍တို့ရတွင်ယခုကာလ၌ပင်အစာရှောင်လျက်ငိုကြွေးမိတမ်းလျက်စိတ်ပါကိုယ်ရောငါထံသို့ပြန်လာကြလော်ဟုထရဖျားမိန်တော်မူသည့်အတိုင်းကျေးဇူးပြုသောသဘောတနာသောသဘောစိတ်ရှိသောသဘောဂိယုဏကြွယ်ဝသောသဘောပေးအံ့သောပြီးမှပြောင်းလဲသောသဘောနှင့်ပြည့်စုံတော်မူသောတင်တို့ဖျားသခင်ထရဖျားထံအဝတ်ကိုမဟုတ်စိတ်နှလုံးကိုစုပ်လျက်ပြန်လာကြလော်ကိုယ်တော်လည်းပြန်ကြွလျက်စိတ်တော်ပြောင်းလဲ၍တင်တို့ဘုရားသခင်ထာဝရဘုရားအဖို့ဘောဇင်တကာသုံးလောင်းရာတကာအဖြစ်မင်္ဂလာဆုချထားတော်မူမည်မမူမည်ကိုမိသူသိနိုင်သည်စည်းအုံမျိုး၌တဘိုးမုတ်၍အစာရှောင်ရာနှင့်စည်းဝေးရာနှင့်ကိုတန့်ချလျက်ကြုံညာကြလော့လူပရိသတ်ကိုခေါ်ဖိတ်၍တီးတန့်စေကြလော့အတက်ကြီးသူတို့မှစာ၍နို့ဆိုနို့ညာသူငယ်တို့ကိုခေါ်ဖိတ်စုယုံကြလော့မင်္ဂလာဆောင်တိုက်ခမ်းမှပင်သူတို့သားသူတို့သမီးတို့ထွက်လာကြစေထာဝရဘုရား၏အမှုတော်ဆောင်ပရောဟိတ်တို့သည်မုတ်ဆောင်နှင့်ပူဇော်ရာပလင်တော်ကြားတွင်ငိုကြွေးလျက်အိုထာဝရဘုရားလူမျိုးတော်ကိုစာနာတော်မူပါလူမျိုးကြားတို့ပုံခိုင်းရာကဲ့ရဲ့ရာအဖြစ်ပန်းရာတော်ကိုထားတော်မမူပါလင်ချင်းတို့ဘုရားကအဘယ်မှနည်းဟုသောဆိုခွင့်ကိုလူမျိုးခြားတို့သည်အဘယ်ကြောင့်ရကြပါအံ့နည်းဟုတောင်းလျှောက်ကြစေဣတိကဘုရားခင်နှုတ်ဘတ်တော်ပေသည်ဇာနာယာမိဩဝါဒကျမ်းချက်မှာရှင်ယာကုပ်ဩဝါဒစာခန်းကြီး၄အငယ်၁မှ၄၀တိတိုင်းတင်တို့ဘောင်တွင်ရန်တွေ့တိုက်လှန်ခြင်းများသည့်မြည်တို့ဖြစ်ပွားသည်။တင်တို့ကိုအင်္ဂါများတွင်တိုက်လှန်တတ်သောဝါသနာများမှမဟုတ်လော။အလိုဆန္ဒရှိကြတော့လဲမရကြ။သူ့အသက်ကိုတတ်၍ပြိုင်ဆိုင်ကြတော့လဲမရနိုင်ကြသည်ဖြစ်၍ရန်တွေ့တိုက်လှန်မှုများကိုပြုတတ်ကြ၏။မရကြသည်မှာမလျှောက်မတောင်းသောကြောင့်လျှောက်တောင်း၍မရသည်မှာလဲကို့အလိုဖြစ်ရန်အလွဲလျှောက်တောင်းသောကြောင့်သည်အချင်းမြောက်မှထားသူတို့ဤလောကနှင့်မိတ်ဖွဲ့ခြင်းသည်ဖျားသခင်ကိုရံပဲ့ပြုခြင်းဖြစ်ကြောင်းမသိကြသလောတို့ဖြစ်၍မြည်သူမဆိုဤလောကနှင့်မိတ်ဖြစ်လို့လျင်ဖျားသခင်ကိုရံပဲ့ပြုသူဖြစ်လိမ့်မည်ငါတို့၌ထည့်သွင်းတော်မူသောနာဝင်ခြင်းကိုစိတ်အားကြီးစွာတောင်းတလျက်လွန်ကဲသောကျေးဇူးကိုတနာတော်မူသည်ဟုသောကြံ့ချက်ကအချီးနှီးဟုသင်တို့ထင်ကြသလောထိုအချက်နှင့်အညီဖျားသခင်သည်မာနကြီးသူတို့ကိုခုခံ၍စိတ်နှိမ်ချသူတို့အားကျေးဇူးတနာတော်မူသည်ဟုပြောရိတ်တော်ရှိ၏ထို့ကြောင့်ဖျားသခင်အုပ်စိုးတော်မူခြင်းကိုဝန်ခံလျက်မာနကိုခုခံကြလောသို့မှထွက်ပြေးလိမ့်မည်ဖျားသခင်အပါတော်သို့ချဉ်ကပ်ကြလောထို့မှသင်တို့ထံချဉ်ကပ်တော်မူလိမ့်မည်ခြင်းပစ်သားတို့သင်တို့လက်များကိုစင်ကြယ်စေကြလောစိတ်ဒီဟာရှိသူတို့သင်တို့စိတ်နှလုံးကိုတန့်ရှင်းစေကြလောစိတ်ဒုက္ခရောက်ခြင်းမြည်တမ်းခြင်းငိုကြွေးခြင်းရှိကြလောသင်တို့ယံမောခြင်းကိုမြည်တမ်းခြင်းရှင်လန်းခြင်းကိုလည်းစိတ်ညှိုးခြင်းဖြစ်စေကြလောထာဝရဘုရားမျက်မှောက်တော်တွင်ကိုယ်ကိုနှိမ်ချကြလောသို့မှသင်တို့ကိုချီးမြှောက်တော်မူလိမ့်မည်ဤဒီကားဘုရားသခင်နှုတ်ကပတ်တရားတော်ပေသည်သာဝရဖျားသည်ပြည့်တတ်တို့နှင့်တူရှိတော်မူပါစေသော။ဆရာတော်နဲ့တူရှိတော်မူပါစေသော။တန်ရှင်သောဧဝံဂေလိကျမ်းချက်ကရှင်မသက်ဧဝံဂေလိကျမ်းခန်းကြီး6အငယ်16မှာ။ဘုရားဖျားဘုန်းတော်တရားပါစေသော။အစာဆောင်သောအခါအစာဆောင်သည်ကိုလူတို့မြင်စေရန်မျက်နှာဖြတ်တတ်သောတိလကြောင့်တို့ကဲ့သို့မျက်နှာညှိုးငယ်မရှိကြစေနှင့်ထိုသူတို့မှာတူသောအကျိုးကိုခံရကြပြီးငါအမှန်ဆို၏။တင်မူကားအစာရှောင်သည့်ကာလဥကောင်းကိုစီလင်း၍မျက်နှာကိုလည်းတစ်လောတို့မှတင်အစာရှောင်သည်ကိုလူတို့မမြင်ဘဲမထင်မရှားဆန်နေလျက်မထင်ရှားရောက်ကိုရှုမြင်တော်မူသောတင့်အဖသည်သိ၍အကျိုးဆက်ကိုတနာတော်မူလိမ့်မည်ပိုးမွားခြင်းညော်စားလျက်တကိုးထွင်းဖောက်ခိုးယူတတ်ရာဤမြေကြီးပေါ်တွင်ဗန္နာများကိုတုံမီ၍မထားကြနှင့်ပိုးမွားခြင်းညော်စားခြင်းတကိုးထွင်းဖောက်ခိုးယူခြင်းကင်းရာကောင်းဝင်ပုံတွင်သောတုံမီ၍ထားကြလောအတို့ဆိုသော
think Banashia yet do, then say, Sway your lady. Oh, Tropia, Chido, Chila, baby. Tonodo Nation can the bar, Yonji Jin the bar, Baris and the bar. Cadeno, ya take Cadeno, Yamamumia, Pieto, Pacamido, the Sureshi doja. The Cabalo, she cream, Yarun head to Bobido, deep you get on Nisse, Yonji Jago, Yonji Jimche, Yusu, Jago. Momi, Yuba, Ayuba, Yakatengo, Pansin, Pibu no Mutado, Nana, the Goni Pidu no Mutado, the Bari Pito Mutado, Camido Piakango, General Yodi, Eka Boda Pito Mutado, Chigaba Machimi, Camido Arpin, Piawazi, Jingo, Kano Mutado, Payama Pia, Lema Len, Mocha Piama, Mocha Pia Pito Mutado, Pandinia Arpin Maho, Piawazi, Jing Arpin, Pito Mutado. Camido ne desadi di pito mutado, a ya catengo, chisiro mutado, do the raw pano go get in and don't have hanging bombas in the jolla romutado. A sinno when you know Apian canyamari one night the day di romutado. Do zadigo you sound on mutado. Gerudo po, pony pilam in the te, garang dino do kawi na nigenero mutado. Jin cano mutado. Janzaro la city die, don't ye lay on in night, the gym, my simpy and Tamil domuta. Gong game bondo de jar of mutado. Camilla I lay out of my sunny rom mutado. They do shendirogo sing, Sompia chinga, Bo Anuborn in the panchola romuando. So may Nangano go find out mutado. The barri do shinkin yeshu crickle at Geno Yonjibai. Debido mutado, Camilla Daro Tama, Trejora mutado. Kamiro Taro Roni to Chiman Koko Jingo, contact or mutado. Roper do Apian, Jari Dogu, Pinto Mutado. Then send out when you know Piao Lech and Oyojibai. The Manoroma sent a senta ye, the Bari do Tansino, Gadale, then Ole Yonjibai. Egyptian Lokin Shido, the Bari do Barisan Mingla Ole won Kamai. They do Rishim Janjingo Lago, Tamalombo one night, Tessin Jingo Lago, Jono Miole Mai. Amen. The Lord Galo, she crit or thin, or let the drew our own dress, Sudom Yata, Pujago. Look at the new dress, Sudom Branabi, Mita, Pujayami, who croit the man or Shimbalu Abi. General Adon, then Muda Kong and Moshin Pabia. General D. Tanchino Gadoli, then Po, Mita, Pujabadi. She need the Madia, Silo Nino Jin, the need in your day, in the Queen Peter Muami Chow, Tanara Kanjabadi. ตาตนาบายมะมาสายตางาเสียมะรุด้วยอธุทะเบจรรย์อีตาตนาบายจุมัสติมิตัมมิอุนิตาตนาบายมะพุ่นโนจีมะรุกูจำมาจีนญีตะจีนวินญีโนอีปิวะดอสุเจซุรอมะกูเปตนารอมุยิสักกะระเมนตะมิงลามะกูติ้นเลียวมั่นกันซวาพิพิณัญจะเสียมาสะตนารอมุบาทารพะยาเกมาตนารอมุบาทารพะยาเกมาตนารอมุบา ကမ္ဘာလုံးညီတဲ့ချင်းရရှိစေခြင်းလုံကနိုင်ငံတော်အုပ်ဖြောင့်မတ်ခြင်းလမ်းစဉ်တို့ပို့ဆောင်ခြင်းခံစီရန်၎င်းနိုင်ငံတော်ဆွေးရမဆာ၍လက်ခံရရှိတို့ကိုကောင်းကြီးမင်္ဂလာညံပညာနှင့်ပြည့်စုံစေတော်မူလျက်ကျွန်တော်တို့၏တသက်တာတစ်လျှောက်လုံးညီတဲ့စွာနေခွင့်ကိုပြုစေတော်မူပါမိကြောင်းဆုတောင်းမေတ္တာပို့ကြပါသည်ခရစ်တော်၏ကိုယ်ခန္ဓာအင်္ဂါ၄ပိုင်းဖြစ်သောကိုရိုအီတာတမိတို့အတွက်ဆုတ
Kunyi masa rumah mizau, tanah rakannya badi. Yaku ubi gugur leh nijado, ibu dadoa. Payadia cinyojin, nunyan timujin. Senjalung api, kuroi nukubadagu canale, tan sin senjajine. Piamajin api, kuroi muragu, tan saunan jazian. Sujizuragu, pidana rumah mizau, tanah rakannya badi. Yaujijin lakna api, sudijago no dulu di. ตาเราอีเวนาร์เราอาภีมะกุมโซนายโนสุเจซีโรมายาชิจาดีด้วยเจซีโรกูชิมันจาวายอีโลกาเรนกุโรยปาริมยากูมิมิโรอัตตาดานายปยาเกจากุโนกุโรยตันชินตุมยาอีอัตตาดานายเทนชาโดปาริมยากูจันโนรูอัตตุยูจาเลตุโรเนตุกาวเกนายงานโนตุเวนซายาจาเซียนตนาโรขันจาวายีเครดอพยาเกมาตนาโรมุบา Kredo bia ke matanara muba, kredo bia ke matanara muba. Cenderung leah sebiji ini terdomya, terusannya anuwa mewujud sahdiru nai. Jadi logo cimanya api, adi buih miago kan saya yui.
နိုင်ငံတော်ဖွံ့ဖြိုးစီရန်ကောင်းကင်ဘုံမှာကိုရိုကြီးကောင်းကြီးမင်္ဂလာပေါင်းတို့ကိုတောင်းလောင်းတော်မူမှာမိကြောင်းတနာတော်ခံကြပါသည်။မကျမ်းမာတော်သူတို့အတွက်ပဂရိကျမ်းမာကျင်းတို့ရောက်စီရန်ဆုတောင်းမေတ္တာပို့သကြပါသည်။ကုန်းကြောင်းရေကြောင်းလေကြောင်းခီးသွားလာတော်သူများမိမိတို့လိုရာခီးသူချောမောစွာရောက်ရှိကြစေရန်ဆုတောင်းမေတ္တာပို့ကြပါသည်။စေဝန်းနှင့်ဘုဆွေးနေသူများစည်ရန်နွမ်းပါသူများမောဆူမာဤဘာမ
ားကဲမာတနာရမူပါသာရဖျားကဲမာတနာရမူပါသာရဖျားကဲမာတနာရမူပါကိုပြုမိဖို့သည့်အပြည့်တုဆက်များကိုစင်စစ်တရီတန်ခွေကရ၍သူတပါးတို့ကချက်ချင်းမြတ်တာရှိလျက်ရှေ့သို့ဆက်လျက်ဖျားခင်ပြညတ်တော်များတိုင်းဆောင်ထင်းခြင်းတရားတော်လမ်းတိုင်းလျှောက်လိုက်ခြင်းအတိတ်သောပြုမှု၌ကျင့်လေခြင်းများကိုပြုရန်ကြောင်းရင်သဘောထားကြသူတို့ယုံကြည်သောစိတ်နှင့်ချင့်ကပ်၍နှစ်သိမ့်ခွင့်ရရန်သောကဤဆက္ကရမင်တမင်္ဂလာကိုခံယူကြလောယောသေးစွာပြတ်ဖို့လျက်နန္ဒတကူရှင်ဖျားသခင်ထံတော်၌ကိုပြစ်ဒုစရိုက်များကိုဝန်ချတောင်းပန်ကြလောခသိန်းသောအရာကိုဖန်ဆင်းတော်မူသူပေါင်းတို့ကိုစီရင်ဆုံးဖြတ်တော်မူအောင်သောရှင်သခင်ယေရှုခရစ်ခမည်းတော်နန္ဒတကူတော်သည်စိတ်အားဖြင့်၎င်းနှုတ်အားဖြင့်၎င်းကိုယ်အားဖြင့်၎င်းမြတ်စွာဘုရားအဖြစ်မဟာမိသောဒုစရိုက်မျိုးမျိုးကိုဝန်ချတောင်းပန်ကြပါ၏။အမျက်တော်ကိုခံထိုက်ကြပါ၏။မှန်စင်စင်တောင်းကြရကြပါ၏။မကောင်းမှုများကြောင့်စိတ်ပူပန်ကြပါ၏။သတိရတိုင်းပူဆေးကြပါ၏။အပြည့်ဝလင်းလင်းရဲ့မခံနိုင်အောင်ရှိကြပါ၏။တနာတော်မူပါ။ဂိဏတော်နှင့်ပြည့်စုံတော်မူသောဖတနာတော်မူပါ။ပြမမိသောပြမများကိုသာတော်မြတ်ရှင်သခင်ယေရှုခရစ်တကြောင့်ဖြစ်လွတ်တော်မူပါ။ရှေးသို့ဆက်လက်၍တည်တော်ပြမှု၌ကျင်လည်လျက်အမှုတော်ကိုဆင်ဆောင်ရွက်၍ရှိစိတ်တော်နဲ့တွေ့နိုင်ကြတဲ့ခြင်းကအရှင်ယေရှုခရစ်မှာကုသတော်ထောက်ထား၏မဆတ်သနာတော်မူပါဖြင့်အာမင်စင်စစ်နောက်တော်ရီကိုတော်မိုးချယုံကြည်စိတ်ကပ်သူခသိန်းတော်အပြစ်ဖြစ်လွတ်တော်မူမည်ဟုမာကိယုနာအတိုင်းဂတိထားတော်မူသောနန္ဒတကူရှင်ဖာဖျားသခင်သည်အရှင်ယေရှုခရစ်အတွက်ကြောင့်ပြည့်တတ်တို့ကဲမသနာတော်မူပါစေသောအပြစ်လွတ်ခွင့်လည်းပြုတော်မူပါစေသောပါရမီမျိုးဘုတိုးပါးစွာခိုင်ခံ့မြဲမြံခွင့်လည်းပြုတော်မူပါစေသောထာဝရတက်သူလည်းဝင်စားခွင့်ပြုတော်မူပါစေသောအရှင်ယေရှုခရစ်နှစ်သိမ့်ပါသောဗျာဒိတ်တော်ကိုနာခံကြလောပင်မန်းသူဝန်လေးသူပေါင်းတို့ငါထံလာကြလောငါသည်ချမ်းသာစေမည်ဖျားသခင်သည်သားတော်ကိုယုံကြည်သူတိုင်းမပျက်စီးဘဲသာရသက်ရစေခြင်းကဧကဗုဒ္ဓသားတော်ကိုအပ်ပေးသည့်တန်ရောဤလောကသားတို့အားမေတ္တာတက်တော်မူ၏ရှင်ပေါ်လူ၏နှစ်သိမ့်ဝေရစကားကိုလည်းနားထောင်ကြအောင်လောခရစ်တော်ယေရှုသည်အပြစ်သားတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ရှင်ယောဟန်နှစ်သိမ့်ဝေရစကားကိုလည်းနားထောင်ကြအောင်လို့မိသူမဆိုပြမမိလင်ငါတို့ပြမမကတလောကလုံး၏ဖြစ်ပြရာပြေချောင်းဖြစ်သည့်ဖြောင်းမတ်တော်မူသောယေရှုခရစ်သည်ခမည်းတော်ဘာတွင်ငါတို့အမှုဆောင်ဖြစ်တည်တော်မူ၏ဒါဝရဖျားသခင်ထံပူတော်ရသကားများကိုကြောက်ရွံ့ယိုသွေစွာဖြင့်ဆက်ကပ်လှူဒန်းကြကုန်အံကျေးဇူးပြုသောသဘောတနာသောသဘောစိတ်ရှိသောသဘောကရုဏာကြွယ်ဝသောသဘောပေးရသောဘေးမှပြောင်းလဲသောသဘောနှင့်ပြည့်စုံတော်မူသောတင်တို့ဖျားသခင်သာဝရဖျားထံအဝတ်ကိုမဟုတ်စိတ်နှလုံးကိုဆုပ်လက်ပြန်လာကြလောတင်တို့ကောင်းမှုများအမြဲကောင်းကင်ဘုံဆံတင်တို့ဖျားဤဘုံတော်ကိုချီးမြှောက်ကြစေရန်ကိုယ်အလင်းကိုလူတို့ရှိလင်းစေကြလောကျွန်တော်လူတော်ငွေများပူတော်ရစကားများမိမိတို့ကိုယ်စိတ်ဝိညာဉ်သုံးပါးလုံးဖျားသခင်တံပြန်လဲဆက်ကပ်ကြကုန်ဟန်တန်ရှင်သောကောင်းကင်တမန်များ၏ကိုယ်ကွယ်ခုံလုံးခြင်းကိုအစင်ခံယူတော်မူသည့်လောကလုံး၏ဖန်ဆင်းရှင်အိုထာရဖျားရှိရှိသမျှသည်ကိုရောထာမဖြစ်၍ကိုရောပိုင်းကုန်သာလဲကျွန်တော်တို့ဆက်ကပ်ကြပါသည်အခုကျွန်တော်တို့လှူဒန်းကြသောဒါနမှဆ၍ပူတော်ရစကားများနှင့်မှုတော်များဆောင်ရွက်ကြစေရန်ဆက်တကြသောကျွန်တော်တို့ကိုလက်ခံတော်မူပါမည်ကြောင်းရှင်ယေရှုခရစ်ကိုမြှင့်ပြီးရဲ့တနာတော်ခံကြပါသည်မြတ်စွာဘုရားအာမင်ဒါဝရဘုရားသည်ပြည့်တတ်တို့နှင့်တူရှိတော်မူပါစေသောစိတ်ကိုတင်မြှောက်ကြလောရှင်ဒါဝရဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းကြကုန်အာ
Nanagushin Papia, the campaign of Mujin, I bound on Nokopato option, General Rupo, to take out the Amangla, Nopera Mulia. A day now, Mimi came on to play Richard or Mubi, Mimi go by Pissing and Lucy and the Pier Lusa, they go, you sound no Muga. General Bound and Sandy Romudoja, Jedu Rogo, Chingwan Jendiga, along Titan, though, with a Chipai. Two so dosh and credit all the general do to a boundies and Nina Balonsa Shano Mulia. A PMC dollar, General Ruke Dope, Pepe Songan Kano Mujin option, Songan Jin Kanyadoka. General Do the Yongji Jinai, Manaku, Yakan, I mean Pitoja, Jedu Rogo, Chimwanwe, Demai, Dope, Sarabin, Kerumin, don't hear to Rua. General Rule, Ye and Jim Yolen, Tane, Yusu Jadima. Gong and Bojiro is in Tara Piadi, Tanshin Omui, Tanshin Omui, Tanshin Omui. Gong and Yaji, Bono Nepili Sivai. Tumya Sono Tara Pia, Bono Tinshava Zido. Amen. Tara Pia in Amarone, Yakujala Ramudo Shindi, Mingala, Sidi, Oshana. တန်ရှင်ခြင်းဖြောင်းပတ်ခြင်းတနာခြင်းကျေးဇူးတော်ပေါင်းနဲ့ပြည့်စုံတော်မူသောဖာဖျားအစာဦး၌ကိုရောဒီကျွန်ုပ်တို့ကိုရွေးပြီးနှစ်သိမ့်ခြင်းပေးတော်မူခဲ့ပါသည်ပြိုလဲကြဆုံးသောလူသားများအတွက်ပညတ်တရားနှင့်ရည်ပူတော်တကားကိုပေးတော်မူ၍အချိန်ကာလရောက်သောအခါလူသားတို့၏ပြည့်စုံစေမြောက်ကိုပယ်ရှင်းရန်တပါးရီသောသားတော်ကိုရင်းနှုတ်ကတင်ရှင်ဖြစ်ပေးသနာတော်မူ၏ကိုရောဒီတန်ရှင်သောပြုကညာမာရီမှလူစ
ကိုယ်တော်ရှင်သည်အလိုရလျောက်ကားရင်တော်သူရှေ့ရှုလျှောက်တော်မူပြီးအသေးခံတော်မူခြင်းအဖြစ်ကျွန်တော်တို့ကိုကဲတင်ရန်တစ်ချိန်တည်းပြပစုံလင်တော်ပူတော်တကားကိုဆက်ကတ်တော်မူ၏အရှင်ယေရှုသည်ဘုရားခံတော်ညာ၌မုန်းကိုယူ၍ခြေတော်ချီးမွမ်းပြည့်လျင်ဖဲ့တော်မူလျက် ဤဒီကတင်တော်ဖို့စွန့်တော်ငါကိုခန္ဓာရီငါကိုတတိယခြင်းငါဤတို့ပြုကြလောဟုမိန့်တော်မူ၏တို့နိဒုဟာရတုံးပြီးနောက်ဖလားတော်ကိုယူ၍ဤဖလားကငါသွေးပြင်ဖွဲ့သောပရိညာတော်တတိတင်တော်တောက်တိုင်ငါကိုတတိယခြင်းငါဤတို့ပြုကြလောဟု မိန်တော်မူ၏အာမင်ရှင်ယေရှုခရစ်သည်ခံတော်မူခြင်းကိုတတိယခြင်းရှင်ပြထပ်ပေါ်တော်မူခြင်းကိုကြီးညာခြင်းဘုန်းတော်နှင့်ကြွလာတော်မူခြင်းကိုစောင့်မျှော်ခြင်းအားဖြင့်ဤပုသောတကားတို့ကိုဆက်ကပ်ကြပါသည်ဖာဖျား တန်ရှင်သောဝိညာဉ်တော်ဖျားကိုကျွန်တော်တို့နှင့်ဤပုသောတကားများပေါ်သို့ဆေလုပေးသနာတော်မူပါဤဘွယ်တော်ခံရသူကျွန်တော်တို့သည်သခင်ယေရှုခရစ်၌တလုံးတဝါရီဖြစ်လျက်အသက်ရှင်သောပုသောတကားဖြစ်စေတော်မူပါကိုရောအားဖြင့်ကိုရောနှစ်သူကိုရောနှစ်တန်ရှင်သောဝိညာဉ်တော်ဖြင့်တလုံးတဝါရီဖြစ်စေတော်မူပါဘုန်းတော်ဂုဏ်တော်နှင့်ကဘာဆက်ဆက်ဆိုးဆန့်တော်မူသောခမည်းတော်ဖျား နှိမ့်ချစွာဖြင့်ဆုတောင်းကြသူကျွန်တော်တို့သည်ကိုယ်ဖြောင့်မခြင်းကိုအားကိုး၍စပွဲတော်သို့ချဉ်ကပ်ရမောမယ်ပြုနာတော်နန္နာကိုသာအားကိုးလျက်ချဉ်ကပ်ဝန်ကြပါသည်မြတ်စွာဘုရားအောင်းနှိမ့်ကြသောစနုပ်စပေါ့ကိုမြတ်ကျွန်တော်တို့သည်ကောက်ထိုက်သူမဟုတ်ပါတို့ရရင်ကိုတော်သည်ကယူနာတော်နှင့်ပြည့်စုံသောဘုရားဖြစ်တော်မူပါ၏တို့ကြောင့်သာတော်ဤကိုခန္ဓာမြတ်သည်ဒုစရိုက်ပြင်းသောကျွန်တော်တို့ကိုခန
ကျွန်တော်တို့နဲ့မြဲတည်နေကြ၍ထိုသားတော်လည်းကျွန်တော်တို့နဲ့မြဲတည်နေတော်မူသည်ခြင်းကကိုယ်တော်ချက်သားတော်သခင်ယေရှုခရစ်သားတော်တွေ့တော်မြတ်ကိုစားတော်ခွင့်ပြုတော်မူ။ဂျေဇုရှင်မြတ်စွာဘုရား။အာမင်။ Oh,
ဒီလိုဘုဆွနော်မှုတော်ရှင်ယေရှုခရစ်ကိုခန္ဓာနဲ့တွေ့တော်မြတ်ကိုခံယူရန်ကြည်ရောချီးမွားလျက်ယုံကြည်ခြင်းဖြင့်တိုးဝင်ခြင်းကကြလော ဘုရားသည်ပြည့်တတ်တို့နှင့်တူရှိတော်မူပါစေသောဘုရားရှင်ရဲ့ရည်စွာယေရှုဆုတောင်းကြကုန်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖာနာမတော်ယူတည်ခြင်းနိုင်ငံတော်တည်ထောင်ခြင်းအလိုတော်ပြည့်စုံခြင်းများသည်ကောင်းကင်ဘုံ၌ကဲ့သို့မြေကြီးပေါ်မှာဆုံးလင်းပါစေသောအသက်မေလောက်သောဆာအိုယနေ့ပေးသနာတော်မူပါကျွန်ုပ်တို့အားပြမသူတို့ပေါ်ရင်ကိုယ်တိုင်ဖြစ်လိုကြတဲ့ကဲ့သို့ ကျွန်တော်တို့ဤပြည်မြောက်ဖြစ်တော်မူပါအပြစ်သေးဆောင်အသူမလိုက်မပါသေးပဲအဆိုးမှလည်းကျွန်တော်တို့မှာနိုင်ငံတော်ဘုံတကူအားနည်းပေါ်တော်သည်ကဘာဆက်ဆက်ရှိတော်မူသောဖပါဗျာအာမင်ဆုတောင်းကြကုန်အနန္တတကူရှင်နေဆာထာဝရဖျားအရှင်ယေရှုခရစ်သားတော်သွေးတော်ပြည့်သောဝိညာဉ်အစာအဖြင့်ကြွေးမှုတော်မူသောကြောင့်မဟာကျေးဇူးတော်ကိုချီးမွမ်းကြပါ၏ကျွန်တော်တို့သည်မေတ္တာကရုဏာတော်ကိုခံရကြကြောင်းယုံကြည်စင်ကဲ
ထိုတန်ရှင်သောတေဖွဲ့နှင့်မြေဆွေလျက်တရားတော်လမ်းကိုလျှောက်လိုက်၍ကောင်းမှုအမျိုးမျိုးကိုပြုနိုင်ကြစေရန်မာဇာတနာတော်မူပါမိကြောင့်အရှင်ယေရှုခရစ်ကိုမိပြု၍တောင်းလျှောက်ကြပါသည်ဖာဖျာအာမင်ထောမနာကျေကောင်းကင်ဘုရားဝေဖျားသခင်သည်ဘုန်းတော်တင်ရှားပါစေသောမြေကြီးပေါ်၌လည်းညီတဲ့ချင်းရှိပါစေသော လူတော်ဘာပေါင်းတော်ဝမြတ်တာကျူနာရှိပါစေသောဘုန်းတော်ကုန်းတော်ကိုထောက်မြော်၍ကျွန်တို့တို့သည်ကိုယ်တော်ကိုချီးမွမ်းကြပါ၏ကိုယ်တော်ကိုထောမနာပြုကြပါ၏ကိုယ်တော်ကိုကိုးကွယ်ကြပါ၏ဘုန်းတော်ကိုချီးမြောက်ကြပါ၏ခြေစွတ်တော်ကိုချီးမွမ်းကြပါ၏တပါးရီတော်သားတော်ရှင်သခင်ယေရှုခရစ်ထာဝရဘုရားကမြီးတော်ဤသားတော်တလောကလုံးဤပြည့်ကိုခံဆောင်တော်မူသောဘုရားသခင်ဤသုံးငယ်တော်မြတ်ကျွန်တော်တို့ကိုတနာတော
The law galoi bigo can sound no mudoshin, the nori patana, nanyong no muba. Camilo Piat can eat layer or nice sunny no mudoshin, the naro muba. Guru or bari da dancing no mubai, Guru or bari da shin the king chido mubai, Guru or bari da dancing no winning no need to go. Camilo Piat can eat bone or night, Tumia so chido mubai, a shin crido pia. Amen. Sutao Yagoan. Tara Papia, Gina Telly, Jilunya, Sadi the Boni, Jiwara Mudinini, generally the Naro Kanjem Yahu, Nanyan or Muba. A bit no name, Nimunchino Yinkayadole, Goroi the Nagin Yunaropin, Jilu Sido Muami Jow, Caesar Pishin B. Banshin, the King Yeshu Crito, me be down Shao Jabadi Papia. Amen. Ludo Jansi and Munido Pia, the King Yed the Chin Jedu, the Ebidari Saint Lunga. พระองค์ขณะตารอရှင်ทခင်เยชูคริสต์ကိုတည်ကျွမ်းခြင်းနဲ့ချက်ကြီးမြတ်လို့ခြင်းအလုံးကကွဲကဆောင်းလျှောက်တော်မူပါစေတော့နာနာတကူရှင်ทารာဖျားဖြစ်တော်မူသောခမည်းတော်တာရောတန်ရှင်သောဝိညာဉ်တော်ဤကောင်းကြီးမင်္ဂလာတော်သည်ပေးတတ်တို့ဘုသူတည့်ရောက်၍အစင်မြဲတည်ရှိစေတည်းအာမင်ทารာဖျားသည်ပေးတတ်တို့နှင့်တူရှိတော်မူပါစေတော့ ทารพยาธิคิงโกฉิ่มเมียนนูยาเนอเสคันยาอลุงาญิ่งตะชิ้นผิดถั่วกว่าตวาจาโลชินคริสต์โตอีนามารอไน
အာမင်လိုရာဒီကောင်းကင်ဘောI'm not afraid of the dark.